ဆောင်ဇလန်တွေကညီကုံမောင်နှမတွေအကုန်လုံး driver ကိုပြဖြိုးနိုင်နေတကွာဒီ M Entertainment Channel ကဟောဗောနော်အဖွဲ့သူဖွဲ့သားများအလုံးအားဒါတကုံစိတ်ကမ်းမှာရှိရဲလူခြေအယောက်400စာကိုဒါအာဟာရဒါနပြုတာဖြစ်ပါတယ်ခင်ဗျာဟုတ်ပီတိဖြစ်တာဗောနော်ဗာပဲပြပြောကျွန်တော်တို့ဒီထမင်းတနက်ပေါ့တနက်စာအတွက်ဟိုဒါတစ်ဖွဲ့လုံးစီစီလုံးလုံးနဲ့ဒါတေချာလုပ်ဖြစ်တဲ့အတွက်ကြောင့်အများကြီးလူချင်းနေတယ်ထပ်ပြီးတော့ဒီမှာဆိုရင်နည်းနည်းလောက်တောင်လောက်ရလားမသိဘူးဟုတ်နည်းနည်းပါပေါ့နော် limit လေးအောင်နည်းနည်းကြော်အောင်မယ်ထင်တယ်ဟုတ်ဒါကျွန်တော်တို့ကျွန်တော်ပြောပြပါတယ်ပြောပြတယ်ဆိုတာကျွန်တော်တို့ဒါအကုန်လုံးပေါ့နော်အကိုတွေမားတွေကျွန်တော်တို့တွေဒါတချို့ရအဆင်မပြေဘူးညီးနေကြတယ်မှန်ပါတယ်ဒါပေမဲ့အနည်းဆုံးကျွန်တော်တို့ကတစ်နေ့ကိုထမင်းသုံးနှက်မှန်အောင်စားနိုင်တယ်ဒါပေမဲ့တချို့တော့အခြေခံလူရန်းစားတွေမှာထမင်းတစ်နှက်တောင်သူတို့ဝိုင်းရင်တိုက်ပွဲဝင်နေရလူတွေအများကြီးရှိတယ်ကျွန်တော်တို့ဒီရောက်မှလည်းပို့ပြီးတော့တည်လာတာပေါ့အဲ့တော့ကြတော့ခဏအမပြောလို့ပဲပို့ပြီးလှူနိုင်တဲ့လူဖြစ်အောင်ကျွန်တော်တို့စူးစမ်းမယ်ကိုယ်စွမ်းဉဏ်စွမ်းရှိသလောက်လေးပေါ့နော်အားလုံးစုပေါင်းပြီးတော့စူးစမ်းပြီးတော့လှူသွားအောင်ပါခင်ဗျာအခုဖြစ်နေတဲ့ရေပေးတွေအတွက်ကိုလည်းကျွန်တော်တို့ဆက်လက်ပြီးတော့လည်းလှုပ်ဆောင်သွားအောင်ပါပါခင်ဗျာဒါကျွန်တော်တို့လက်ဆောင်ဇလန်တွဲကညီကုံမောင်နှမတွေအကုန်လုံး driver ကိုပြဖြိုးနိုင်နေတကွာဒီ M Entertainment Channel ကဟောဗောနော်အဖွဲ့သူဖွဲ့သားများအားလုံးအားဒါတကုံစိတ်ကမ်းမှာရှိရဲလူခြေအယောက်400စာကိုဒါအာဟာရဒါနပြုတာဖြစ်ပါတယ်ခင်ဗျာဟုတ်ပီတိဖြစ်တာဗောနော်ဗာပဲပြပြောကျွန်တော်တို့ဒီထမင်းတနက်ပေါ့တနက်စာအတွက်ဟိုဒါတစ်ဖွဲ့လုံးစီစီလုံးလုံးနဲ့ဒါတေချာလုပ်ဖြစ်တဲ့အတွက်ကြောင့်အများကြီးလူချင်းနေတယ်ထပ်ပြီးတော့ဒီမှာဆိုရင်နည်းနည်းလောက်တောင်လောက်ရလားမသိဘူးဟုတ်နည်းနည်းပါပေါ့နော် limit လေးအောင်နည်းနည်းကြော်အောင်မယ်ထင်တယ်ဟုတ်ဒီအခုကရောက်400ဟုတ်400ပါဗျဟုတ်ဟုတ်ဒီနေ့ချက်တာဟင်းပေါ့နော်ချက်တာဟင်းနဲ့ပဲချက်ပဲပြီးွားရင်တရက်ချင်းတော့တို့ဒီငန်းများကြီးကြော်တို့စရာအဆုံးပေါ့နော်မတ်အီတီရာနေပြီးတော့စီစဉ်ပေးတာဖြစ်ပါတယ်ဗျဟုတ်စိတ်ခံစားချက်အရာတော့ဒါကျွန်တော်တို့ကျွန်တော်ပြောပြပါတယ်ပြောပြတယ်ဆိုတာကျွန်တော်တို့ဒါအကုန်လုံးပေါ့နော်အကိုတွေမားတွေကျွန်တော်တို့တွေဒါတချို့ရအဆင်မပြေဘူးညီးနေကြတယ်မှန်ပါတယ်ဒါပေမဲ့အနည်းဆုံးကျွန်တော်တို့ကတစ်နေ့ကိုထမင်းသုံးနှက်မှန်အောင်စားနိုင်တယ်ဒါပေမဲ့တချို့တော့အခြေခံလူရန်းစားတွေမှာထမင်းတစ်နှက်တောင်သူတို့ဝိုင်းရင်တိုက်ပွဲဝင်နေရလူတွေအများကြီးရှိတယ်ကျွန်တော်တို့ဒီရောက်မှလည်းပို့ပြီးတော့တည်လာတာပေါ့အဲ့တော့ကြတော့ခဏအမပြောလို့ပဲပို့ပြီးလှူနိုင်တဲ့လူဖြစ်အောင်ကျွန်တော်တို့စူးစမ်းမယ်ပို့ပြီးလှူနိုင်တဲ့လူဖြစ်အောင်ကျွန်တော်တို့စူးစမ်းမယ်ကျွန်တော်တို့တက်ကိုယ်စွမ်းဉဏ်စွမ်းရှိသလောက်လေးပေါ့နော်အားလုံးစုပေါင်းပြီးတော့ကြိုးစားပြီးတော့လှူသွားအောင်ပါခင်ဗျာအခုဖြစ်နေတဲ့ရေပေးတွေအတွက်ကိုလည်းကျွန်တော်တို့ဆက်လက်ပြီးတော့လည်းလှုပ်ဆောင်သွားအောင်ပါဗျာကျွန်တော်တို့ပြောမယ်ဆိုရင်လေ post ကလေ1 minute အကူ1 minute အကူတွေကိုတော်တော်တက်လာဖြစ်တဲ့အတွက်အရန်တွေးပြတ်တယ်အရန်တွေးပြတ်တယ်ဟိုတချို့နေရာတွေမှာ line လုံးဝမမိဘဲနဲ့ဒီဘောပေါ့နော်ကျွန်တော်မြို့ပေါ်ကိုအဆက်အသွယ်မဲ့လူတွေလည်းရှိမှာပဲဥပမာဖုန်းဆိုလို့ရှိရင်လည်းဟိုတေချာအဆင်မပြေတဲ့လူတွေပေါ့နော်ဟိုရေပေးနဲ့ဆိုလို့ရှိရင်ဒါဖုန်းကြီးကရေထိတာနဲ့မဆက်တဲ့နိုင်တာရှိမယ်ပေါ့အဲ့တည်းလည်းအရန်စိတ်ပူတယ်တက်နိုင်ကြတယ်ကိုက share တယ်ပြီးတော့ဒီ page အတူတွေပေါ့နော်အရန်ဆိုးတယ်ကျွန်တော်အရန်လည်းစိတ်တူတယ်ပေါ့နော်ဒေါရိုက်လည်းထွက်ရတယ်ဘာလို့ဆိုကိုကဒီတည်နေဆိုကျွန်တော်တို့ကများသောအားဖြင့်မစစ်နိုင်တော့ဘူးပေါ့နော်ဘာလို့ဆိုအကုန်လုံးယုံကြည်တာ哦ဒီအချိန်မှာယုံကြည်မှုနဲ့ပဲကျွန်တော်တို့တွားရတယ်ဘာလို့ဆိုအကုန်လုံးကမ်းလင်းမဲ့လက်တွေလိုပဲမျောလင့်ပြီးတော့ကျွန်တော် share တဲ့အချိန်မှာ fish အတူတွေကြောင့်ကျွန်တော်တို့ကပြောခံရတယ်ပေါ့နော်နုပညာသမားတွေဖြစ်ပြီးတော့မစီစစ်ဘူးလားဘာညာချွေကြောင့်စေနာနဲ့ထောက်ပြလို့ချွေကြောင့်တတ်တက်ကြီးပြားတိလားကျွန်တော်တို့ဟိုသူတို့ရဲ့ကိုယ်လာပြောတဲ့လူကိုသူဘယ်တော့လောက်ထားလဲလို့ဝင်ကြည့်ရခါကြောင့်လဲ post တစ်ခုတော့မ share တဲ့လူတွေပြားတိလားဟိုနေနိုင်တယ်ပေါ့နော်ကျွန်တော်မြင်တာတော့သူများကပြောမဲ့အစားဗျာဟိုတချို့ကြီးကြတော့အော်အဆင်ပြေပါတယ်ဟိုသူတို့ရင် share နေရပဲဆိုမှအဲ့လိုထင်ကြရပါတော့เนาะတကယ်တော့ဒီသတင်းတွေရောက်ဖို့ဆိုတာလေဟိုများများ share ပေးမှကျွန်တော်တို့ဘလောက်ပဲထက်နေဘာမှမဖြစ်ဘူးဗျာတိလားထက်နေလဲဟို post တွေများတဲ့အတွက်ဘယ်သူ့ကိုကဲလို့ကဲရမှာမသိဘူးတချို့ကဲစရေးဖြစ်လိမ့်မယ်ဗျာဟိုမြန်မာများတဲ့ခါကြလို့ရှင်လဲဒါတထောင်တနေရနေဘာပဲပြောပြောကိုယ့်ရဲ့ share post လေးနဲ့ဟိုအဆင်ပြေသွားတာပေါ့เนาะခွဲပြီးတော့လုပ်လို့ရတယ်လေကျွန်တော် list တွေနဲ့
ဟိုတွားခဲ့မဲ့နေရာတွေမှာလေအဲ့ဒါလေးအဓိကပေါ့နော်ဟုတ်ပြီးအတူတွေလည်းမလောက်ပါနဲ့လို့တောင်းပန်ပါတယ်ပြီးတော့ဒီသူများအလူငွေလောက်ပါတယ်ဆိုမှအဲ့အလူငွေတွေကိုမှစားကျင်နေကြအရန်အပူစားသီလားကိုမိသားစုဖြစ်မှတိမှာအဲ့လိုမျိုးကလေပြောရင်လည်းမကောင်းအဲ့လိုမျိုးမလောက်ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ပေါ့ဆိုကိုရီဆိုလို့ရှင်လည်းဒါလူငွေရဲ့အပိုင်းမှာဆိုလို့ရှင်လည်းတတ်နိုင်တဲ့အားချမ်းသာလို့လည်းမဟုတ်ဘူးရှိလို့လည်းမဟုတ်ဘူးဟိုသူများအများကြီးလူနိုင်တာတွေ့ရင်အရန်ပျော်ပြီးတော့ပီတိတကယ်ဓာတုခေါ်တယ်ပေါ့နော်ကျွန်တော်တို့ဟိုပီတိဖြစ်တယ်ဟိုဒီဖြန့်ချက်ပြီးတော့လဲလူဝေးပါလို့ကျွန်တော်ကတောင်းဆိုချင်တယ်တနေရာထဲမှာပဲစုပြုံပြီးတော့လူလိုက်လို့ရှင်တချို့နေရာမှာမရမှလဲဆိုတယ်ဟိုတချို့စုပြုံပြီးရတဲ့လူတွေကလည်းပြန်ပြီးခွဲတန်းလုပ်ပေးပါတယ်ဒီဘက်မှာ limit ပြည့်လို့ရှင်ပြန်လုပ်ပေးရည်လည်းရှိရဲပေါ့နော်အဲ့လို့ဆိုတော့ဟိုတချို့နေရာတွေမှာဆိုလို့ရှင်လက်တလောအရေးကြီးပေါ့နော်အဲ့ဟိုပြန်ပြီးတော့ခွဲတန်းချတာမဆောက်နိုင်မဲနဲ့အရန်လူအပ်တဲ့နေရာရှိရဲအဲ့လိုမျိုးအတွက်ကျွန်တော်ကတနေရာထဲမှာမလူဝဲနဲ့ဟိုနာနေနဲ့ဒီနာနေနဲ့ရတဲ့လောက်ပေါ့နော်ဖြန့်ချက်ပြီးတော့လုပ်ပေးဖြစ်တယ်ပေါ့တကယ်ဟိုနည်းနည်းဒီအလူအတန်းနဲ့ပတ်သက်ရင်တော့ဟိုကိုလည်းနည်းနည်းလိုက်စုံစမ်းနေပေါ့နော်သူတို့တကယ်လုံးရလားဘာလားလုတ်ပြေကျွန်တော်အဲ့နည်းနည်း confirm ဖြစ်တဲ့ဟာလေးဆိုရင်တော့ share ပေးတယ်အလူမှာပေါ့နော်ဟုတ်ဟုတ်ဟာကျွန်တော်ကဒီနေ့ဒီတကုံဆက်ကမှာကျွန်တော်မနေ့ပြန်လူကိုယ်တိုင်တောင်းကိုဟိုသွားပြပါမယ်ခင်ဗျာအာဘာဖြစ်လို့ဆိုတော့ကျွန်တော်ရှေ့ရကိုဗစ်မှာတော့လည်းဒီ volunteer တွေကျွန်တော်လုတ်ခဲ့ပါတယ်အခုဒီပေါ့ရေပေးဖြစ်တဲ့အချိန်မှာလည်းကျွန်တော်တို့ဘာလုံးနိုင်မလဲပေါ့နော်ကိုယ့်ရဲ့ကိုယ်စွမ်းညံစွမ်းရှိသူရဲ့တချို့တွေကအိမ်မှာနေနေရပါမယ်လေအဲ့လိုမျိုးမမ်းမီပြောလို့ပေါ့နော် post တွေကိုတကယ်သူတို့ဟိုရှယ်နိုင်တယ်လို့သူတို့ရှယ်ပေးတယ်ဒါကလေလေဒါကူညီပေးခြင်းတမျိုးပဲဗျအဲ့လိုမျိုးကူညီပေးနေတဲ့လူတွေကိုလည်းဟိုအတတ်နိုင်ဆုံးပေါ့ဟိုမြတ်တာတရားထားပြီးပဲကြည်ပေးကြပါအကုန်လုံးကအခုချိန်မှာအကိုင်းကျုံးမီကျွန်းကိုင်းမီကျွန်တော်တို့အနေနဲ့လည်းအလုပ်တွေအကောင်ထဲမှာမရှိပါဘူးခင်ဗျာဒါအမှန်တိုင်းပြောတာပါဒီချိန်မှာကိုစွမ်းညံစွမ်းရှိသူရဲ့ကျွန်တော်တို့လူမျိုးအတွက်ကျွန်တော်တို့ဘာလုပ်ပေးနိုင်မလဲကျွန်တော်အမြဲတမ်းစဉ်းစားရတယ်အခုရေပေးဖြစ်တဲ့နေရာတွေကိုလည်းကိုယ်တိုင်ကိုကြသွားရောက်လှူဒါန်းနိုင်ဖို့လည်းစူးစမ်းရတယ်ခင်ဗျ။အဲ့တော့အခုကြီးနေတဲ့သူတွေတဦးတယောက်ချင်းစီတိုင်းမှာလည်းအကူညီစိတ်ရှိတဲ့အချိန်ကြာရင်တရာတရားနည်းများမဆိုပါတော့ကိုတကယ်ကိုပြေပြေမှာသွားရောက်လောက်ကိုင်းနေတဲ့အဖွဲ့အစည်းတွေနဲ့အမှန်ကန်ချိတ်ဆက်ပြီးတော့ကူညီပေးကြပါဟိုဆက်သွယ်ပေးကြပါလို့ကျွန်တော်အဲ့ဒါလေးပဲ request လုပ်ချင်ပါတယ်ခင်ဗျ။ဟုတ်ကျွန်တော်လဲဟောပါတော့တက်နိုင်တလားငွေအားဖြင့်ရောပေါ့နော်ငွေအားဖြင့်ရောဒီအဝေးအထည်ကြီးရောပေါ့နော်အဖေဆိုအဝေးအစားအရင်ကက်စီနေတာသူဆိုရင်သူတယောက်ထဲတော့အထည်50လောက်ထွက်လာတယ်ပေါ့နော်ပြီးတော့အမေဆိုလို့ရှိရင်လည်းအဲ့လိုမျိုးပဲဟိုသူကအဝေးအစားရဲ့အမေတို့ကကြတော့ရှေ့လူကြီးကြီးဆိုတော့လေအရင်သိန်းနေသူတို့ပစ္စည်းကြီးဆိုလေတေးတေးမမစားအကုန်ဆွဲထုတ်ပြီးမှအစ်စ်ဝယ်ပေးမယ်ဆိုပြီးတော့အကုန်ပေါ့နော်ရတဲ့လောက်ကလေးပေါ့ဟိုပြီးမှကော့ကိုပြန်ပြီးတော့ပေါ့နော်ပြန်ပြီးတော့ဟိုပတ်စံစုကြီးပြန်ဝယ်လို့ရတယ်လေအဲ့လိုဆိုအကုန်ဆွဲထုတ်တဲ့ကိုယ့်ဟာကြီးဆိုလို့ရှိရင်လည်းတချို့မဝေးရသေးရအောင်ရှိရပါတော့အဲ့လိုအရန်ဟိုပေါ့နော်မြစ်တရက်ခန့်ကျင်တာအရန်ဟိုဟာဖြစ်နေလို့ရှိရင်လည်းပေါ့နော်ဟိုဘယ်လိုပြောမလဲလုံးဝအပြေးကြီးဖြစ်နေလို့ရှိရင်လည်းဘာပဲပြောသူတို့တို့ဟိုနည်းနည်းအစ်စ်မပြေတာလေးဖြစ်မယ်ပြင်အတူအပြက်တွေဝေးလို့မရတာလေးဒါသူများကြီးလည်း share တာတွေ့ရပါတော့အဲ့ဒါလေးထပ်ပြီးတော့ပေါ့ပြီးတော့ဒီ main ကလေးအတွက်အသုံးဆောင်နေ main မင်းလေးလာစင်တော့ပစ္စည်းလေးပေါ့အဲ့တဲပေါ့နော်အဲ့အဲ့လေကျွန်တော်ထပ်ပြီးတော့အခုညီတော်ရှိရဲမနက်ဖြန်ကြရင်လဲကျွန်တော်သွားနိုင်တလောက်ဟိုကိုတိုင်းစင်းပြီးတော့ပေါ့နော်သွားပြစ်မယ်ကိုပြစ်မင်းတို့အဖွဲ့နဲ့ပေါ့နော်ကျွန်တော်တို့ရတဲ့လောက်ကလေးတော့သွားပြစ်မယ်ကျွန်တော်တငယ်ချင်းနေနေရောပေါ့နော်ဟိုဘာပဲပြောကျွန်တော်ဒီလိုသွားတာဒီဟိုဘာပဲပြောစိတ်ခွန်အားပေါ့နော်ဟိုကျွန်တော်တို့မြင်တဲ့အချိန်မှာနှွေးထွေးမှုတစ်ခုရမယ်လို့မျှော်လင့်နေဘာပဲပြောသူတို့ရေကိုတွေအားပေးနေတဲ့လူတွေဖြစ်တဲ့အတွက်ကြောင့်လေဟိုကျွန်တော်လည်းပြန်ပြီးတော့အားပေးချင်တယ်တတော်တနည်းအနေစိတ်ခွန်အားတွေအပြည့်ပေးချင်တယ်ပေါ့နော်ဟိုရသလောက်ပေါ့ရှင်ဟုတ်ကျွန်တော်တို့နေပြည်တော်ဘက်လို့ပြောတာဟုတ်လောလောဆယ်ပါဟုတ်ဒီလမ်းကြောင်းအခြေအနေအရာသွားနိုင်တဲ့အထိတော့ကျွန်တော်တို့သွားမယ်ပေါ့ဘယ်ထပ်ပြီးတော့ဖြန့်ကျက်လို့ရမလဲဆိုတာလေးတစ်ချက်ကြည့်လိုက်အောင်အစားတော့ကျွန်တော်ကကြောက်ဆယ်ဘက်သွားမလို့စဉ်းစားရတာဒါပေမဲ့အခုကမြန်လန်းရေတက်နေတာနည်းများကျွန်တော်တို့အဖွဲ့စည်းမြေပြင်ဖွဲ့စည်းနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ဒီတောင်ငူဘက်ကိုသွားပြမှာပါပေါ့နော်ကျွန်တော်ကပြီးတော့တကယ်တမ်းခုနကကျွန်တော်ပြောဖို့ကြံခဲ့တာတခုကတကယ်လိုအပ်နေတဲ့အရာလေးတွေကိုလှူပေးကြပါပေါ့အစားအချောက်အစားကြောက်ပေါ့ဥမာစီတော့ဘူးဖြစ်ဖြစ်တဲ့မလားငရဲအကြောက်တည်ရမလားအဲ့လိုမျိုးကျမ်းမွားကြောက်ဟုတ်တယ်မင်းနဲ့မှလေတိုးမြန်တာနဲ့ပင်ဝမ်းပြတ်မှစီတော့ဘူးလေးတွေပဲဖြစ်ဖြစ်ပေါ့နော်ပြီးရင်ရေတန့်ရေတန့်လိုပါတယ်သူတို့မှဝမ်းပြတ်ဝမ်းချောလည်းဖြစ်ပြီးတော့ဆေးဝါပြီးမင်းကလေးဆိုလည်းလားစင်သုံးပစ္စည်းတွေလိုပါတယ်ပြီးတော့အနှွေးတယ်လေးတွေစောင်းလေးတွေကတော့တကယ်လိုအပ်ပါတယ်ခင်ဗျာဟုတ်ကျွန်တော်တို့လည်းအဲ့ဒါကိုပဲတီချာလေးကော်လက်လုပ်နေတာပဲဟုတ်လားကျွန်တော်ခုနကပြောတဲ့စကားတော့အကုန်ဝါးရေပေါ့နော်။ဟောဒါကွမိတာစုဖြစ်မှပဲတိမှကြုံရမှာပဲလေနော်။ကျွန်တော်တို့ဒါဆိုလို့ရှိရင်မျိုးစုံပြောမယ်ဆိုလို့ရှိရင်ဒီညာကြီးလည်းမဖြစ်ဘူးလို့မပြောနိုင်အောင်ကျွန်တော်တို့ဟိုတဘာဝဘေးအန္တရာယ်ဆိုတာအရန်ကြောက်ဖို့ကောင်းတဲ့ဘယ်အချိန်မဖိတ်ခေါ်ပဲနဲ့ကြိုတင်မတိရပဲနဲ့လာတဲ့ညာကြီးလည်းရှိရနော်။တရက်တစ်ပြက်ဆိုတော့အရန်ကြောက်ဖို့ကောင်းပါတယ်။အဲ့ဒါကြောင့်ဟိုမေတ္တာထပ်ပြီးတော့ရက်ခံနေတာတော့မလုပ်ပါနဲ့ပေါ့နော်။အဲ့လိုမျိုးတွေအရန်ဆိုးွားပါတယ်။တကယ်လိုအပ်နေတဲ့လူတွေအတွက်အခုချိန်မှာတရားပဲဖြစ်ဖြစ်တထောင်ပဲဖြစ်ဖြစ်အရန်ကိုဟိုလိုအပ်တယ်ပေါ့နော်။ဘလို့အပိုင်းပဲဖြစ်ဖြစ်ပေါ့။တချို့ကြီးပတ်စံလို့စားတော့လို့ရဲဆိုတာဒါပတ်စံတွေပဲဝယ်ရရပဲလေနော်။အဓိကကတော့ဟိုအဲ့လိုမျိုးအပိုင်းနေဆိုလို့ရှိရင်လည်းဒါကျွန်တော်တို့ share ပေးနေတယ်ဘယ်နေရာမှာတချို့ရေဆိုလို့ရှိရင်တစ်ဖက်
ပတ်စံရှိရဝယ်လို့မရအောင်အဲ့လိုမျိုးဖြစ်တဲ့ခါကျလို့ရှင်လဲဒါချက်ပြီးတဲ့လူတွေဆိုကျွန်တော်အယံဝမ်းတာတယ်လုံးဝလူအယောက်ဘဏ္ဍာစာဘဏ္ဍထောင်စာအဲ့လိုမျိုးချက်ပြီးနေတဲ့လူတွေအတွက်လည်းတကယ်ပြီးပြီဖြစ်တယ်ပေါ့နော်ကိုယ်တိုင်မလုံနိုင်တဲ့အရာလေးတွေပေါ့လုံနိုင်တယ်လို့တော့ကျွန်တော်တို့လက်ကမ်းမိတယ်လို့တော့လုံဖြစ်နေတယ်ပေါ့နော်ဟုတ်မြင်တယ်မြင်တယ်များတော့ထိခိုက်နေတာပဲပေါ့နော်အိမ်နေပြီးရင်တားမိတွေ꿰ဝါတာတွေမအေးရဆုံးသွားပြီတားပဲကြံခဲ့တယ်အဲ့လိုမျိုးလေးတွေပြီးတော့ဟိုမျက်စိရှိမှရင်ဒါမျောသွားတဲ့လူတွေပြီးရင်တိရစ္ဆာန်လေးတွေရောအယန်းကိုပေါ့နော်ဒီတိလေးတွေရောခေါင်းမိုးပေါ်တက်နေရတယ်သူတို့တွေဆိုတော်တော်လေးညံကောင်းတယ်နော်တချို့တိလေးတွေလေဟိုလုံးဝခေါင်းမိုးပေါ်ရောက်နေချို့တိတွေဆိုလို့ရှင်အမနွားတို့ကျွဲနွားတွေဆိုလို့ရှိရင်သူတို့တက်လို့လည်းမရအောင်တစ်ပင်မော်လည်းလူတွေလိုဟိုတက်လို့မရအောင်ပေါ့နော်အဲ့လိုမျိုးကြာအရန်တနာဖို့ကောင်းတယ်လောကစိတ်မကောင်းဖြစ်တယ်ပေါ့ဒါတွေကလည်းအများကြီးပါပဲကျွန်တော်တို့ပြန်ပြီးတော့စစ်တမ်းကောက်မယ်ဆိုလို့ရှိရင်ဆုံရှုံသွားရဲ့ညာတော်တော်များမယ်လို့ထင်တယ်ကျွန်တော်တို့ဟုတ်ဒီလက်ရှိအသက်ဘေးပေါ့နော်ကင်းလွတ်တဲ့လူတွေအကုန်လုံးဘေးကင်းကြပါစေပေါ့နော်လက်ရှိဒီကြံနေတဲ့လူတွေအကုန်လုံးကယ်ဆယ်ရေးစောင့်နေတဲ့လူတွေလည်းမြန်အောင်ကဲစေရောက်ပြီးတော့အစဉ်ပြေကြပါလိမ့်လို့ဆုတောင်းမိပါတယ်ဟုတ်ဟုတ်ဟိုဟာရှေ့မှာတော့ကျွန်တော်တတ်တန်းပေါ့နော်ကျွန်တော်တတ်တန်းအရာတော့ရှေ့မှာကျွန်တော်ငငယ်တော့နာကိကြုံမှုတယ်ပေါ့နော်ဒါအခုဒါဒုတိယမြောက်အချိန်တော်တော်လူပေါ့နော်တနိုင်ငံလုံးဒီပါကြုံတွေ့ရတဲ့ရေပေးခက်ခဲလို့ပဲပြောရမှာပေါ့နော်ဒါပေမဲ့ဘာပဲဖြစ်ဖြစ်ဗျာကျွန်တော်တဘာဝဘေးရန်နေပဲဖြစ်ဘာပဲဖြစ်အားလုံးကျွန်တော်ကနပြောလို့ပေါ့အကုန်လုံးတူတူပေါ့ဟို post တွေကိုတူတူ share ကြမယ်ပြီးတော့နောက်တစ်ခုမမ်းမိမိကနပြောလို့ပေါ့သူများတွေမှာအိမ်နေမြုပ်ပြီးတော့အိမ်ကိုစွန့်ပြီးတော့တွားနေရတဲ့အစားအသောက်နမ်းမမှန်နေတဲ့အချိန်မှာသူတို့စီကိုထမင်းတနက်ရောက်ဖို့ကျွန်တော်တို့လည်းစူးစမ်းနေရတဲ့အချိန်မှာကိုတကူတယ်ချမ်းသာဖို့အတွက်အလှငွေတွေကိုလွဲဆုံးသားမလုပ်ကြပါနဲ့တပြားတစ်ချက်ကြမှာအဲ့ဒါကျွန်တော်တောင်းဆိုချင်တာပါထပ်ပြီးတော့လေဟုတ်မအားရပြောလိုက်ပါဟုတ်ကဲ့ကျွန်တော်အတူရှိနေပါတယ်လို့အဲ့ဒါကကျွန်တော်အပေါ်ရန်စကားပဲမဟုတ်ပါဘူးတက်နိုင်တယ်လို့တက်နိုင်တယ်ပဲတက်နိုင်တဲ့အားနေပြီးတော့ကျွန်တော်တို့အစွမ်းကုန်ကူညီသွားပါမယ်ကြိုးစားသွားပါမယ်အကုန်လုံးနှီးထွေးပေးပါမယ်လို့ဟိုအတင်းထားကြပါလို့ဒီအချိန်မှာလေပြန်လဲထူထောင်မှုအတွက်လည်းကျွန်တော်တို့မဟုတ်ဘူးအကုန်လုံးအနုပညာရှင်အနုပညာသမားတွေမှမဟုတ်ဘူးအကုန်လုံးပေါ့နော်ဟိုတစ်ဖက်ကပြည်သူတွေကလည်းအချင်းချင်းပြန်ပြီးတော့ပတ်မှုကူညီပေးကြမှာပါလို့အားမငယ်ပါနဲ့လို့ fighting ပါလို့ပြောချင်ပါတယ်ဟုတ်ကျွန်တော်တို့လုံနိုင်စွမ်းပေါ့နော်လုံနိုင်စွမ်းတက်နိုင်စွမ်းအကုန်လုံးပါမှာပါဘယ်ဟာလဲတော့ကျွန်တော်တို့ကသတ်မှတ်ထားကျွန်တော်မရှိဘူးပေါ့နော်အကုန်လုံးလုံနိုင်သမျှပေါ့ဟုတ်ဟိုဟာကျွန်တော်တို့အနေနဲ့ကအကူပေါ့နော်မမ်းမိမိလဲဒါမမ်းမိမိတို့ဖွင့်နေသွားမယ်ကျွန်တော်ဆိုလည်းမနေ့ပြန်တောင်းကိုသွားပြင်မယ်တောင်းကိုသွားပြပြီးတဲ့အချိန်မှာကျွန်တော်တို့အနေနဲ့အပြန်လဲထူထောင်ရင်းဒါမကအကယ်စေးလုပ်ငန်းမှာလဲကျွန်တော်တို့အနေနဲ့အဓိကအကယ်စေးလုပ်ဖို့ဆိုတာလဲကိုကိုတိုင်းလဲအကယ်စေးရဲ့ပညာတက်ဖို့လိုတယ်လေအဲ့အတွက်လဲကျွန်တော်တို့တကယ်မြေပြင်ဖွဲ့ရင်လည်းအတူပူပေါင်းပြီးတော့ကျွန်တော်တို့အမှားပဲလိုအပ်တာတွေစီစဉ်ပေးပါမယ်အမှန်နေပြီးတော့ကျွန်တော်တို့ရန်ကုန်မှာရှိတဲ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးတော့လိုအပ်တာတွေမှန်သမျှကိုကျွန်တော်တို့ကချိတ်ဆက်ပြီးတော့လှူဒန်းမယ်ကယ်ဆယ်ဖို့ပဲကျွန်တော်တို့စူးစမ်းနေပါတယ်ခင်ဗျာဟုတ်ကျေးဇူးတင်ပါတယ်ဗျာဟုတ်